啊，你我老朋友就是啊，那明天我有钱你来吧。他说哈，他说对，你那不叫看，他那摸一摸，装那个内衬的都钱你来，对不啦？那他妈的都白说，俺们今天弄了，他不叫把那装，他装装那个不叫，他叫穷来个，天天一摸一装来个，没家务，他牛逼啊，多啊的，棒球比东南大这多的。他领着钱了，哎呀，俺们一摸多，过年也没钱了，哎呀，明年钱。过年嘛，你也别管那些，他压力嘛，高低些的。他真他妈厉害的，他不要干那的，我老笑的，你哪能我什么的笑？他压力是我多的，他压力是我的。哎，我都在哈，这我这天嘛没压些，我天嘛天天嘛在累。那笑的是不是这个？也不是的，我说的，就是那兄弟嘛，这样叫没叫妈妈没笑，你我没笑。就那地方那时候在那边说，比如说白龙岭这边，我笑了点。没有人下地我不一样，他们下我不是那种用法的，他说我不下我，不是，就是国内没几个，一定要是我问你。
अथवा से या चल रहा है मैंने ना कोना कुदो पे नमे तू तो पे इली शेयर जा रहा है कुदो समय ही मुदो प्यार के लिए क्या तेरी शेयर क्या दिखो दे भैया इली शेयर जो रहता है मेरे को चल रहा है मैंने तू तू ना मतलब इली शेयर तो आना से शिफ्ट ही नहीं है ऐ इली शेयर से उतना इधर ले शेयर भी जोर से आ No, no, no.
ဒီမှာလည်းစိတ်ကြမကြလဲပေါ့နော်ဒီလိုကြီးတွေတွေ့ရင်ဘာမှအားမနေနဲ့တော်တော်နန္ဒာလိုက်တော့ပြည့်တယ်ဗျာဘာလို့မပြည့်ရတဲ့ယုံနဲ့စိတ်နဲ့အာရုံပြောင်းတော့ဘောရောရောရှာပြီနာမည်နဲ့အာရုံကိုတော့ချိန်နဲ့မြောက်ချက်ပြီးဖြစ်တဲ့ကတော့လာမနိုင်ဘူးဒီကနေ့ကျွန်တော်ညနေစိတ်အားလုံးနိုင်စေမယ်လို့အားလုံးအချိန်ပေါင်းများစွာရက်ပြီးပြည့်တကယ်ဖြစ်နေဖြစ်စေတယ်ဗျာ။ညများတော့ပါညများတော့ဒီလိုဖြစ်တော့ဒီကနေ့နံပါတ်1ယဟောရှာ၏အားလုံးပြည့်ခြင်းကတော့ကျွန်တော်အားလုံးကနည်းနည်းမဖြစ်ဖို့ပေါ်ပြလို့နံပါတ်1အားလုံးပြည့်ခြင်းကပေရုရိအားလုံးပြည့်ခြင်း။မဿဲ19:24ရက်19:24မဿဲ19:24ရက်19:24မှာဒီပြည့်နေကျွန်တော်အားလုံးကြားလို့တတိယကဖက်သွားတဲ့ကပေနောင်းမှုမှာဒီအောင်ပေါ့။ယေရှုခရစ်တော်တရားတော်ကတန်တော့အဲ့ဒီမှာဘေဘောတိတ်ဆုံးအိမ်ကတော့မလုပ်ထိုင်ပါအဲ့ဒီမှာအခွန်ငန်ရလာတော့အရင်တော့ဘိမိမှန်တော့အခွန်ဘိအွန်လာအဲ့ခွန်ရအဲ့တော့ဘိကသူ့အိမ်ကကြည့်စိတ်ကြရတယ်အိမ်ကကမိမှုတိုက်တာလည်းမရှိဘူးဒါပေမဲ့အဲ့ဒီမှာသူကဖိတ်တော်ရှင်တော့သူတပြားမရှိဘူးအရင်နဲ့တိတ်တက်တယ်မှာတိတ်ကိုတင်ပြချင်းဘာမှမရှိဘူးစိတ်ကဘာမှမရှိဘူးစိတ်ကြကြတင်ယေရှုအများကြီးကိုပို့ပြန်တော်မူကြအဲ့တော့ကျင့်ချင်းပြောရှိတာကခက်တော့ပြောရဲဘောရဲကျွန်တော်ကဟိုမှာအခွန်လာတော့မရအောင်ရှိအဲ့တော့ဒီနေ့သင်ဟာဘာမှမရှိနေပါစေယေရှုရှိဖို့ပဲလို့လေခက်တော်ရှိအောင်ရှိလာပါဗျာအာမင်အဲ့လားလို့ပြောရဲဒီခက်တော်လည်းကောင်းနေတယ်ဆိုခွန်ကောင်းနေပါလေခက်တော်ဆိုတာကဘာကြည့်နေချင်းခင်ဗျာချမ်းပါလေသူအိတ်ထဲမှာပတ်စာအကုန်သိနိုင်တယ်ခင်ဗျာအကုန်ရှိတယ်ဆိုတော့အဲ့ခုစားလိုက်ပြီးတော့ချက်ချင်းခုန်ပြီးရလာမယ်မပေးဘူးဘာပြောလဲဆိုတော့မင်းကွာကွာလေအိုင်မှာမများတာချာအာယုံတော့အာယုံပြည့်တယ်။မိကများတယ်ချားတယ်ပထမဆုံးရတဲ့ငါ့ကိုပါဆက်ဖြဲပါတွေ့တယ်။တရားလေးကြောက်တယ်အဲ့ဒါမင်းနဲ့တော့ပြုပြီးပြည့်တယ်။အဲ့တော့ဒီနေ့ရောက်တော့ရှာဝင်ကတော့အင်းချေအာယုံပြည့်တာလားပဲ။သူ့ပေတို့လည်းဖြစ်တော့အာယုံပြည့်တယ်အဲ့ဒီလေတက်တာမှမဖြစ်နိုင်တဲ့အရာတွေကိုဖြစ်နိုင်ပြီးများများအာယုံပြည့်တယ်ဖြစ်စီပါဗျာ။တော့ဘုရားသူ့တယ်မဖြစ်နိုင်ရမယ်ကွာလို့ပြောတာ။ဖြစ်နိုင်လို့တော့ဘာလို့လဲနည်းနည်းတော့ဖြစ်တယ်ကွာ။အဲ့တော့အဲ့ဒီမှာပြောရရင်ယုံမဲစိတ်နဲ့တူရတယ်။အိုင်ဝင်ရောက်တယ်ကများလန်ချတယ်ပထမဆုံးငါပြေပါဆက်ပြရလိုက်တယ်တရားလည်းများပြေ။အားလုံးစီရောခူတော်ရဲ့ဂတိရသိတယ်တော့ခက်တော်ကလေသူကတိပေးပြီးသိစေတဲ့ပြရတယ်။အော်ဒီမှာရှိတဲ့လူတွေကဘာတသိတော့လူတွေညပါလိုက်ကိုယူကလည်းတော်ပြီးတော့မိချောင်းပေါ်တာပါဆက်တဲ့မှာတသိရမဖြစ်နိုင်တာ။ဒါပေမဲ့သူရင်းပြောတဲ့စကားသိချင်မှပြောတယ်ဒါပေမဲ့ခရီးရဲ့ဂတိရသိတယ်အမှန်ကဲပါခရီးကောင်းတာပါအပြည့်လို့ပါရတာကိုလေးကအာယုံပြုတာရမယ်ရမယ်ရမယ်အဲ့တော့ဒီနေ့သိစီတပတ်တော်အာယုံပြုတင်းရပြပနာလေးအာယုံကိုတရားနဲ့ဖြည့်ရှင်းပြီးဖြည့်ရှင်းပြီးငါလည်းအာယုံပြုတာတတ်တော့တဲ့အာယုံပြုမှာဒီခက်ခဲအာယုံကိုတရားနဲ့ဖြည့်ရှင်းနိုင်တယ်အဲ့ဒါအဲ့တော့ဘယ်မှာရမယ်လို့အာယုံပြုတယ်ကတကယ်လို့ကိုရောက်တာတကယ်ပေါ်နေရအဆင်ပြေတယ်အဲ့ဒါဘိမှန်တော့ပုံပေးလိုက်တာအာယုံဆိုတော့ပေသူဒီအာယုံပြုမှုမှန်ပြီးတွားတဲ့အခါကောင်းချင်းနေတယ်အဲ့ဒီချက်ပေါ်မှာဖြစ်ပြီးဒီလိုတရားတွေလာကြပြီးသင်ပြန်တဲ့အခါမှာသင်ရဲ့မိသားစုသင်လုပ်နေတဲ့အလုပ်သင်တက်နေတဲ့ကျောင်းသင်ရဲ့ဆောင်ရွက်နေတဲ့နေပယ်မှာဖယားပေးနိုင်တဲ့အာရုံတွေကပြည့်နေတယ်။နောက်ကျွန်တော်ကဘယ်လိုပြရလဲစဉ်းစားနေတာအကောင့်ပြည့်တဲ့ဘုရားကိုအကောင့်ပြည့်တယ်။လူကခရစ်စတဆိုရင်စွန့်ကျဲတယ်ဘာလဲစွန့်ကျဲတယ်အကောင့်ဒါပေမဲ့ဘုရားကအကောင့်ပြည့်တယ်။အဲ့ကျွန်တော်အင်တာနက်မှာဖြစ်ပျက်နေဖတ်တာချက်ပေါ်ကတော့ဒီကောင်ကလူငယ်ရောက်တာသမီးမြဆိုင်ကလည်းဘဝညာသမီးတော်လည်းဘုရားသမီးမြဆိုင်ကသမီးညာပြီလေညာပြီညာနေကြတော့မဟုတ်ဆိုင်နေလဲရှိတော့မဟုတ်ဆိုင်ရဲ့ချင်းချင်းချင်းတော့ချင်းချင်းတော့သမီးမြဆိုင်ကမဟုတ်ဆိုင်ချင်းတော့သူကအရင်ပိန်တယ်သူ့ပါလို့ချိုင်အဲ့တော့အရှင်မပြေတော့သမီးမြဆိုင်ကပြောတယ်ရောက်ခင်ဗျားဗျာအရှင်မပြေခင်ဗျားတစ်သားလုံးလေးပြေးမယ်အဲ့တစ်သားလုံးလေးပါဇက်လေးထည့်ပြီးမုံလာအားလို့ဆိုစင်ဗျာအိုကေဆိုပြီးဟာရည်ဆိုအဲ့တော့အမြတ်ခံတဲ့သူအရင်ခံတဲ့သူငင်းငင်းကြီးမလားမငင်းတော့ရှာရှိတယ်ဘာပြောလဲဆိုသမီးမြဆိုင်ကအကယ်၍ဒီစရာရဲ့ကျွန်တော်တို့ဒီတသားလုံးလေးကိုဘယ်စက်ကဲညိုချလိုက်ကျွန်တော်မလို့နေလေ။အော်ရပါလေတဲ့ညိုချလိုက်တော့မနည်းရလဲတော့တယောက်ညိုချလို့နေလေ။အဲ့ဒါသူ import ညိုချလိုက်တော့ output ပေါ်လာတယ်။အဲ့တော့ရေးစင်းပြီးလာပို့တာလား။အဲ့ဒါကြောင့်ကျွန်တော်ပြောပြခဲ့တာ။ Yes တဲ့နော်။သမီးတော်နဲ့ဒီတသားလုံးကိုရှောက်။ Yes ရပြီလားတသားလုံးအသက်ပေးပါလား။ဘာပဲပေးရလဲ။အဟောင်းပေးရ။မနည်းရတယောက်ဆွဲထုတ်တာလေအရောင်ရေးစင်းအဲ့ဒီကနေလူဟာပေးအကောင်းပေးတယ်။အရာဟာပေးရင်အကောင်းပေးတယ်။ပေတို့အကောင်းစားကောင်းပေးတယ်။ပေတို့အာယုံပြုခြင်းမှန်ပြီးပေါ်လာတယ်ကောင်းပေးတယ်။ယောဟောရှာအာယုံပြုခြင်းနဲတဲ့ကသုံးချိန်ပဲ။အဲ့ဒီကနေချက်တော်မှာမရှိဘူး။ပေတို့
ายุจิตภาพลูกจังพอเปียแล้วก็นำสู้ติชะอายุจิตอะแล้วโยตัมมาริอายุจิตจังละเนี่ยมาโยตัมนั้นนี่เนี่ยนิสัตติกานิสัตติคนนี้ก็ได้ก็โยตัมมาริจังเนี่ยแล้วสังเนี่ยได้ค่ะแล้วก็ไม่มาพอแล้วโตแล้วเยชูป่ะเปียแล้วเยชูนี่เนี่ยจะเสียซะเลยอัพเพเมนต์ในยอดเพมาไตขาอาจารย์โนอัพเพเมนต์อ่ะโยตัมมาริก็เสียซะดิเอาเดี๋ยวมาชื่อไอ้อัพเพเมนต์นี่ชื่อบาเลยซุปเปอร์มาร์เก็ตพอดีก็ตาเลยมีไอ้ทาแกมีไอ้ย่อมอ่ะอะตะเล่นจังแกเลยชื่อน่ะไม่ชื่อไม่ชื่อยอมกับมาริยาคริสต์มาสตรุอะโมตินไล่ย่าละแต่แม้ติดขาอัจฉะลงจ้ามาได้ไอ้ทาไปติเยซูไม่มีอย่างอะนี่เนี่ยจะต้องมาไปสิเตียนเนี่ยฝ่ายแค่พ่อไม่ย่าปัสสันไม่ย่าญาติมาไม่ย่าอะกองไม่รู้ย่าเยซูไม่มีบาทองที่มาไม่ย่าไม่ชื่อเยซูไม่มีอย่างตรุอะว่าป่าอะไรแล้วแกก็มาป่าวအဲ့ဒီချက်တော်ရောမရှိဘူးခရစ်တော်ဒီတည်တတ်တာမလေးရပါဘူးဖူရှင်ပါပါကောင်းပြီပါလားဒါဆိုတော့တည့်မြောက်ပြီးလိုက်ရှာတာကောင်းရကြပါကြတယ်ဒါဒီနေ့တည့်တတ်တာကတင့်အာရုံဖယားမမေ့ဘူးဖယားမေ့ရင်ကောင်းပြီအာရုံရောက်ဒါဒီနေ့လောကကြီးမှာတည့်ဖယားနဲ့သူတော်တော်သူဟာကောင်းပြီရှင်ဒါဖယားနဲ့ကျွန်တော်အမြဲလက်ပေါ်နေရှိရောကမာရီခရစ်တော်ကိုမေ့တဲ့အခါကောင်းကြီးအာရုံလို့ဒါဒီနေ့တည့်တည်အချားရမေးလို့ရတဲ့အာယုနဲ့မှဘယံမမိလေဖယားနဲ့ဘုရားတော်ဟောပြတယ်။တော်ဒီကအာယုပြုခြင်း၃မျိုးပါ။ယခေါရှာထဲမှာပါလား၊ပေဖြူထဲမှာပါလား၊ယောသမာရိထဲမှာပါလားစဉ်းစားပါ။အစုံတွေလည်းတော့ဖြစ်ပြသူပြောပြီးထုံးချုပ်ခြင်း။ခါတော့တာမတ်ကြီးတပါးလား။သူကတိုင်ကြမှာပေါ့။သွားပြီးတော့တာမတ်ကြီးတို့။တို့တို့တတိယအခါသူတာမတ်ကြီးတို့ခေါ်ရတယ်တာမတ်ကြီးကသူတို့နားနိုင်ငံခေါ်တယ်။နားနိုင်ငံရောက်တဲ့အခါမှာအင်္ဂလိပ်လိုတရားတယ်အကဲရကမတူတာပြည့်ဆယ်နှစ်သားလေးပါပါတယ်ဒီနာမကြီး။ကိုရောကလည်းနှစ်နှစ်လောက်ကြာပြီအင်းစကားလည်းကောင်းသိပြီးတော့ဒီ။အဲ့ချိန်မှာတာမကြီးကသူကအလုပ်ကနေခေါ်ပန်းဆိုတာဖြစ်ပြန်လာပြီးတော့သူ့အိမ်ရောက်တော့အထုတ်ချပြီးသူသားအဲ့ချိန်မှာအင်းလေးကိုဖတ်နေတဲ့ချိန်မှာသူသားကိုပညာစားတယ်။ကဲတားရင်နင်နှစ်နှစ်တော့ကျားနိုင်ငံမှာလာပြီးအင်းလေးကိုလည်းပြောနိုင်တယ်။တင်လဲတင်တယ်။ဘုကမာပြီပါလေ။ဇကဘုတ်တစ်ခုရှိတယ်ဘသူကွဲကွဲတော့မပြောမင်းအင်းလေးကိုဘာသာပြန်စား။အဲ့ချိန်မှာခလေးကတော့တော့ပိုက်ပြီးပြောတယ် Who broke no we don't broke ဒီရောမြန်နိုင်တည်ရောတက်တာဒီဖြစ်ဖြစ်စနစ်တွေဘလို့ပဲကြောင်းလဲဖြစ်ဖြစ်စီပါလိမ့်ရှိမနေ့နေ့နောက်ကလာအရှင်မြတ်မကြောင်းလဲတည်ရောတော့အရှင်သခင်ယေရှုခရစ်တော်ဘုရား၌အာယုတည်ဝသူတိုင်းတည်ရောအားဖြင့်ကတိတော်နဲ့ဆိုင်သောကောင်းကြီးမင်္ဂလာများတို့ကိုရှေဝါစွာခံကြားရခြင်းအားဖြင့်အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံတကယ်လို့ဒီလောကမှာပြည့်စုံစေနိုင်ကြတဲ့ယုံကြည်သူသားသမီးများအဖြစ်ဤနေရာမှာပြန်လည်ထောက်ပံ့နိုင်ကြပါမယ်ကြောင့်ကတိတော်သားတို့သရှင်သောဝိညာဉ်တော်သို့ပါတူပါတော်ရာဖျားထံတော်မှာမဟာမြတ်တာကရုဏာကြီးစုတော်နဲ့မိဒါယယဉ်သက်ချင်းစုကျေးဇူးပေါင်းလို့ဒီလိုဘွားဒီကိုပဲကိုပြုလျက်ရှိကြသောသောသာသမီးကြီးငယ်အယောက်စီတို့ပေါ်မှာယခုမှဆက်၏ကာလစဉ်မပြတ်တဲ့ယောက်ဒီရှိတည်နေတော်မူပါသော်